မင်္ဂလာပါဒုတိယရံသင်ယူသည်ပကြေနုပညာဘာသာရပ်မှကျူဆိုပါတယ်ဒီနေ့သင်ခန်းစာကပကြေနုပညာဘာသာရပ်အခန်း1ပုံသဏ္ဍာန်များကိုပြန်လည်ဖော်ထုတ်ရေးဆွဲခြင်းမှသင်ခန်းစာ1-6လက်ဖြင့်ဖောက်ထွင်းပြီးဆေးရောင်စုံဖြင့်ပုံနှိပ်ကူးယူခြင်းအကြောင်းသင်ကြားတော့မှာဖြစ်ပါတယ်သင်ကြားရတဲ့ရွေချက်ကတော့စက်ကူကိုလက်နဲ့ဖောက်ထွင်းပြီးမိုးပုံအပေါက်ပြုတ်လို့၍ပုံတူရုပ်ပုံများကူးယူတတ်စေဖို့ပဲဖြစ်ပါတယ်ဒီသင်ခန်းစာအတွက်လိုအပ်တဲ့ပစ္စည်းတွေကတော့ပုံဆွဲစက်ကူရေစေးဖြော်ထားတဲ့ဆေးကွက်များဆေးရောင်တူပြီးပြန်ချေဖို့အတွက်အဝိစာအစသည်လိုပဲဖြစ်ပါတယ်ပုံဆွဲစက်ကူအတွက် A4 စက်ကူတရွက်လုံးကိုအသုံးပြုပါမယ်။အဝိစာကတော့လူကြီးလက်တော်စာခံအရွယ်အစားရှိရပါမယ်။ဒီသင်ခန်းစာသင်ယူဖို့အတွက်အရင်ဆုံးမိကွန်းလေးတွေမိပါမယ်။အာကစားအင်ကြီးတွေအမှတ်တရအင်ကြီးတွေမှာရိုက်ထားတဲ့ပုံတွေစာလုံးတွေကိုဘလို့ရိုက်ထားတယ်လို့ထင်ပါသလဲ။ပြသထားတဲ့ပုံတွေကိုကြည့်ပြီးဖြည့်ကြည့်ပါဟုတ်ပါပြီအကစားအင်ကြီးတွေအမှတ်တရအင်ကြီးတွေမှာပါတဲ့ပုံတွေစာလုံးတွေဟာမိုးပုံနဲ့ရိုက်နှိပ်ထားတာဖြစ်ပါတယ်မိုးပုံဆိုတာကတော့ပုံသဏ္ဍာန်တစ်ခုကိုအကြိမ်ကြိမ်ကူးယူနိုင်ဖို့အတွက်ပြုလုပ်ထားတဲ့အရာဖြစ်ပါတယ်ဒီနေ့မှအသုံးပြုသွားမယ့်မိုးပုံကတော့ဇာရွက်တစ်ခုမှာမိမိတို့လိုချင်တဲ့ပုံစံအပေါက်ဖောက်ထားတဲ့မိုးပုံဖြစ်ပါတယ်။အဲ့ဒီမိုးပုံအပေါက်ကိုအင်ကြီးပေါ်တင်ပြီးဆေးမှုတ်တာဆေးတုပ်တာပြုလုပ်လိုက်ပါတယ်။မိုးပုံအပေါက်ကိုဖယ်လိုက်တဲ့အခါအင်ကြီးပေါ်မှာမိမိတို့လိုချင်တဲ့ရုပ်ပုံတွေစာလုံးတွေကျန်ခဲ့ပါတယ်။ဒီနေ့သင်ခန်းစာမှာတော့စက်ကူပေါ်မှာမိမိတို့စိတ်ကြိုက်မိုးပုံအပေါက်ဖောက်ပြီးအခြားစက်ကူပေါ်မှာဆေးရောင်စုံနဲ့ပုံနှိပ်ကူးယူသွားမှာဖြစ်ပါတယ်။ပြုလုပ်ပုံအစဉ်စဉ်ကတော့ပထမအဆင့်စက်ကူကိုအလဲအနေခောက်ပါမိမိတို့ဖောက်ချင်တဲ့ပုံစံကိုစက်ကူရဲ့ခောက်ရိုးအကြောင်းပေါ်မှာခဲတံနဲ့ရေးဆွဲပါရေးဆွဲထားတဲ့ပုံစံကိုလက်နဲ့ဖောက်ပါစက်ကူကိုပြန်ဖြန့်လိုက်တဲ့အခါမိမိတို့လိုချင်တဲ့ပုံစံရပါပြီအဲ့ဒီမိုးပုံအပေါက်ကိုတခြားစက်ကူပေါ်မှာတင်ပြီးခောက်ထားတဲ့အဝိစာကိုဆေးရောင်တို့ပြီးပေါက်ပေါ်မှာဆေးရောင်တို့လိုက်တာနဲ့ပုံနှိပ်ကူးယူလို့ရပါပြီ။ဒီနေ့သင်ခန်းစာအတွက်အသုံးပြုမဲ့ပစ္စည်းတွေကတော့ A4 စက်ကူတရွက်ရေဆေးဖြော်ထားတဲ့ဆေးကွက်များရေဆေးကိုတို့ပြီးတော့ဆေးတုပ်ဖို့အတွက်အဝိစာလိုပဲဖြစ်ပါတယ်။ဆေးရောင်တရောင်ကိုဝိစာတစအသုံးပြုမှာဖြစ်တဲ့အတွက်၄ခုလောက်ပြင်ဆင်ထားလိုက်ပါတယ်။အရွယ်အစားကတော့လူကြီးလက်တော်စာခန့်ရွယ်စားဆိုရင်ရပါပြီ။အရင်ဆုံး A4 စက်ကူကိုနှစ်ပိုင်းပိုင်းလိုက်ပါမယ A4 စက်ကူနှစ်ပိုင်းရသွားပြီဆိုရင်တော့တစ်ပိုင်းကိုထွက်ဝက်ခောက်ပြီးမိုးပုံအပေါက်ပြုတ်လုပ်ပါမယ်။ကြံတဲ့တစ်ပိုင်းကိုတော့အဲဒီမိုးပုံအပေါက်ပေါ်မှာဆေးရောင်ပုံနှိပ်ပြီးတော့အောက်ခံစက်ကူအဖြစ်အသုံးပြုပါမယ်။အဲဒီတော့ပထမဆုံးမိုးပုံအပေါက်ကိုပြုတ်လုပ်ဖို့အတွက်စက်ကူကိုခောက်လိုက်ပါတယ်ဒီအနားတက်မြင်ပေါ်မှာပုံရေးဆွဲပါမယ်ခောက်ထားတဲ့ခောက်ရိုးအနားတက်မြင်ပချမ်းမှာပုံရေးဆွဲပါမယ်ခောက်ရိုးเจ้าပေါ်မှာပုံရေးဆွဲပြီးပြီဆိုတော့လက်နဲ့ဖောက်ပါမယ်
မိုးပုံအပေါင်းရရှိပြီးသွားပြီဆိုတော့ဒီမိုးပုံကိုကြံနေတဲ့စက်ကူပေါ်မှာတင်ပြီးဆေးရောင်စုံနဲ့ပုံနှိပ်ပြီးပုံလေးတွေကူယူပါမယ်ထားမဲ့ချက်တစ်ချက်ကတော့ရေစေးကိုလုံးဝပြစ်နေအောင်ဖြော်ရမှာဖြစ်ပါတယ်ရေစေးကရေတွေနဲ့ကျဲနေမယ်ဆိုရင်တော့အပြင်တွေကိုပါပြန့်ထွက်သွားပြီးပုံပေါ်မှာမဟုတ်တော့ပါဘူးဆေးကိုတို့ယူတဲ့အဝိဆာဟာလည်းစုပ်ယူနိုင်တဲ့အဝိဆာမျိုးမဖြစ်ရပါဘူးအဝိဆာဟာစုပ်ယူနိုင်စွမ်းများမယ်ဆိုရင်ဆေးတွေရောရေတွေရောအဝိထဲမှာပဲပြန့်နှံ့သွားပြီးစက်ကူပေါ်မှာဆေးရောင်ထင်တော့မှာမဟုတ်ပါဘူးလုံးဝမဆုပ်ယူနိုင်တဲ့အရာမျိုးဆိုရင်တော့ခေါင်းအုံးတို့ဖက်လုံးတို့မှာအသုံးပြုတဲ့ဆီလီကွန်အစာလေးတွေကိုအသုံးပြုနိုင်ပါတယ်အခုဒီမှာပန်းလေးတစ်ပွင့်အိုးကလေးနဲ့ချက်ချေကလေးတစ်ခုကိုရေးဆွဲခဲ့ပါတယ်အရောင်လေးတွေကိုလည်းရောပြီးအသုံးပြုခဲ့ပါတယ်ကလေးတို့ကတော့မိမိတို့စိတ်ကြိုက်ပန်းပုံလူပုံသုံးဆောင်ပစ္စည်းပုံတိလိစ္ဆာန်အကောင်လေးတွေပုံတိုက်တာအဆောက်အဦတွေပုံလူတွေစီးနှင်းကြတဲ့ရင်မျိုးမျိုးပုံစသည်ဖြင့်မိမိတို့စိတ်ကြိုက်လွတ်လပ်စွာဖန်တီးရေးဆွဲနိုင်ပါတယ်။အယောင်မျိုးစုံကိုအသုံးပြုနိုင်ပါတယ်ဒီသင်ခန်းစာမှာသတိပြုရမယ့်အချက်တွေလည်းရှိပါတယ်။မိုးပုံကိုခဲတံနဲ့ရေးဆွဲတဲ့အခါလက်နဲ့စုပ်ဖြဲရလွယ်ကူဖို့အတွက်အနားသက်မြင်ကိုထင်ရှားစွာရေးရပါမယ်။ရေစေးကိုရေနဲ့ရောဆက်တဲ့အခါမပစ်လွန်းမကျဲလွန်းအောင်သတိပြုပြီးဖြော်ရပါမယ်ရေစေးကိုလက်အင်ကြီးစပွဲစသည်တို့မှပေးချံမှုမရှိဖို့အတွက်သတိပြုပါစပွဲကုံမှာမပေးချံဖို့ရန်အတွက်အောက်မှာသတင်းစာကြားနဲ့စသည်ဖြင့်ခံထားပေးလို့ရပါတယ်ဆက်လက်ပြီးစေးရောင်တရောင်ကိုအဝိစာတစားအသုံးပြုဖို့လိုပါတယ်။ဒါမှသာတန့်စင်တဲ့စေးရောင်တွေကိုရရှိမှာဖြစ်ပါတယ်။ပုံကလေးတွေရေးဆွဲပြီးတဲ့အခါမှာတငယ်ချင်းအချင်းချင်းအပြန်လှန်ဝေမျှကြပါမယ်။မိမိတို့ရဲ့လက်ရာပစ္စည်းဟာဘလို့ပုံစံဘလို့အစဉ်ဒီဇိုင်းဖြစ်ကြောင်းထင်မြင်ချက်ခံစားချက်တို့ကိုပြောပြကြရပါမယ်။ဆက်လက်ပြီးတငယ်ချင်းတွေရဲ့ပုံတွေမှာရှိတဲ့ကောင်းကွက်တွေထူးခြားချက်တွေကိုလည်းရှာပြီးပြောကြရပါမယ်အခုဒီမှာနမူနာပုံအချို့ကိုပြသပေးထားပါတယ်နမူနာပုံတွေကိုဓာတ်ရိုက်ကူးယူရေးဆွဲခြင်းမျိုးမပြုလုပ်ဘဲမိမိတို့စိတ်ကူးညံစွမ်းရှိသလိုမိမိတို့စိတ်ကြိုက်အယောင်မျိုးစုံကိုသုံးပြီးဖန်တီးရေးဆွဲကြရပါမယ်ဒီသင်ခန်းစာအတွက်လေ့ကျင့်ခန်းကတော့မိမိတို့အသုံးပြုမဲ့ A4 စက္ကူတစ်ရွက်လုံးကိုနှစ်ပိုင်းပိုင်းလိုက်ပါမယ်။ A4 စက္ကူတစ်ဝက်ကိုမိုးပုံအပေါက်ပြုလုပ်ပါမယ်။ကြံတဲ့ A4 စက္ကူတစ်ဝက်မှာမိုးပုံအပေါက်အတိုင်းဆေးရောင်စုံနဲ့ပုံနှိပ်ကူးယူချဖို့ပဲဖြစ်ပါတယ်။ဒီသင်ခန်းစာကိုလေ့လာသင်ယူကြသူများအားလုံးကိုကျေးဇူးတင်ပါတယ်။